မင်္ဂလာပါဒီပီပီဖက်ချက်ကနေကြိုဆိုလိုက်ပါတယ်အွန်လိုင်းသုံးဆွဲသူယူဇာတွေရဲ့တိလိုစိတ်တွေကိုဝေဝါးသွားအောင်ဆိုရှယ်မီဒီယာပလက်ဖောင်းတွေပေါ်ပြန့်နှံ့နေတဲ့သတင်းထုတ်သတင်းမှားတွေကိုစစ်စစ်ဖော်ထုတ်ပြီးသတင်းအသစ်ပညာပေးမျှဝေဖို့ဒီပီပီဖက်ချက်စီစဉ်ကိုတင်ဆက်လာခဲ့တာတုံးနှစ်ကျော်ရှိလာခဲ့ပါပြီလူတွေရဲ့သတင်းသိကျင်စွာမြင့်တက်လာတာနဲ့အမျှအွန်လိုင်းပေါ်
တင်မတွေကိုမဆက်ဆေးပေးခင်မှာလက်တလောတစ်ပတ်အတွင်း online ပေါ်ကသတင်းအကြောင်းအရာတချို့ကိုအရင်ဆုံးပြောပြပေးပါမယ်။ online ပေါ်မှာလူပြောများနေတဲ့သတင်းတစ်ခုကတော့တော်လှန်ရေးအင်အားစုတွေပစ်ခတ်လို့လေရင်ပြတ်ကြတာကိုဆက်ချို့ရွံ့တာကြောင့်လို့သတင်းတက်ပြန်ဖြန့်နေတဲ့အကြောင်းပါ။ကရင်နီတော်လှန်ရေးအင်အားစုတွေဖြစ်တဲ့ကရင်နီအမျိုးသားကာကွယ်ရေးတပ်မတော် KNDF B01 နဲ့ကရင်နီတပ်မတော် KA တို့ပစ်ခတ်မှုကြောင့်စစ်ကောင်စီရဲ့တိုက်လေရင်တစ်စီးပြတ်ကျခဲ့ကြောင်းသတင်းတွေထွက်ပေါ်ချိန်မှာစစ်ကောင်စီဘက်ကတော့ဆက်ချို့ရွံ့ပြီးပြတ်ကျတာလို့သတင်းထုတ်ပြန်ရေးအဖွဲ့ခေါင်းဆောင်ဗိုလ်ချုပ်စော်မင်းထွန်းကနိုဝင်ဘာလ12ရက်နေ့မှာပြောပါတယ်လေကျင့်ရေးအပေါ်စားတိုက်ခိုက်ရေးလေရင်တစဉ်ဆက်ချို့ရွံ့မှုကြောင့်ပြတ်ကျခဲ့တာရှိတယ်လို့စစ်ကောင်စီလက်အောက်ခံမီဒီယာကနေဖြေကြားခဲ့တာဖြစ်ပါတယ်။ပြတ်ကျခဲ့တဲ့လေရင်ဟာ K8 အပေါ်စားလေကျင့်ရေးတိုက်လေရင်ဖြစ်ပြီးနိုဝင်ဘာလ17ရက်နေ့ကကယားပြည်နယ်မှာပေါ်ဆောင်နေတဲ့11စစ်စင်ရေးမှာပြစ်ချခံရတာဖြစ်ပါတယ်။လေရင်ကိုပြစ်ခတ်ခဲ့တဲ့ဗီဒီယိုကို KNDF ကထုတ်ပြန်ခဲ့သလိုလေရင်မှုအသုံးဆောင်တဲ့ပြတ်ကျခဲ့တဲ့လေရင်ကိုတဲ့တွေပြည့်အစည်းတွေကိုပါတွေ့ရှိခဲ့တာဖြစ်ပါတယ်။တိုက်လေရင်ကိုတဲ့အပြက်အစည်းများကိုကရင်ပြည်နယ်တန်တောင်ကြီးမြို့နယ်ကမာဒီပိုလီနယ်မယောပိုလီရွာကြားတောင်ရတဲအနီးမှာနိုဝင်ဘာလ12ရက်နေ့ကတွေ့ရှိခဲ့တာဖြစ်ပါတယ်။ကရင်ဒီမှာလေရင်ပြစ်ခတ်ခံရတာကိုဆက်ချို့ရွံ့တာကြောင့်လို့စစ်ကောင်စီဘက်ကတံပြန်ဝါဒဖြန့်ထုတ်ပြန်ခဲ့တာပဲဖြစ်ပါတယ်။နိုဝင်ဘာလ17ရက်နေ့ကကယားပြည်နယ်မှာ11စစ်စင်ရေးကိုစတင်ခဲ့ပြီးစစ်စင်ရေးရဲ့ပထမရက်မှာတင်မဲ့စစ်စခန်း၈ခုအထိကိုပူပေါင်းမဟာမိတ်တပ်ဖွဲ့တွေဘက်ကသိမ်းပိုက်ရရှိထားကြောင်းသတင်းထုတ်ပြန်ထားပါတယ်။နောက်ထပ်ပြောပြမယ့်အကြောင်းက၃နှစ်လောက်အတွင်းမှာနိုင်ငံအနှံ့နေအိမ်200နဲ့အထက်အပါအဝင်မိရှုခံရတဲ့မြို့ရွာပေါင်း80ရှိနေတဲ့သတင်းအချက်အလက်တွေကိုတင်ပြပေးခြင်းပါတယ်။မြန်မာနိုင်ငံမှာအာဏာသိမ်းပြီးတဲ့နောက်စစ်ကောင်စီတပ်တွေဟာခုခံတော်လှန်စစ်ဆင်နွှဲနေတဲ့နေမြေဒေသတွေကိုမီးလောင်တိုက်သွင်းပြီးဖိနှိပ်နေပါတယ်။ရွာတွေကိုစစ်ကြောင်းထိုးဝင်ရောက်ပြီးရွာကလူနေအိမ်နဲ့အဆောက်အဦတွေကိုမီးရှို့ခဲ့ပါတယ်။အာဏာသိမ်းပြီး3လအကြာ2021ခုနှစ်မေလကစလို့မီးရှို့တာတွေကိုစတင်ပြုလုပ်ခဲ့တာဖြစ်ပြီးလက်ရှိအချိန်ထိနိုင်ငံတဝန်းကနေအိမ်စုစုပေါင်း 8,000 နီးပါးမီးရှို့ခံထားရပါတယ်။လွတ်လပ်တဲ့အဖွဲ့အစည်းတစ်ခုဖြစ်ပြီးအာဏာသိမ်းပြီးတဲ့နောက်မြန်မာနိုင်ငံဆိုင်ရာကိန်းဂဏန်းတွေကိုစုဆောင်းထုတ်ပြန်ပေးနေတဲ့ Data for မြန်မာအဖွဲ့အစည်းရဲ့ပြီးခဲ့တဲ့အောက်တိုဘာလ31ရက်နေ့အထိထုတ်ပြန်ထားတဲ့အချက်အလက်တွေအရနေအိမ်200နဲ့အထက်မီးရှို့ခံရတဲ့မြို့ရွာပေါင်း80ရှိပါတယ်။အဲ့ဒီမြို့ရွာပေါင်း80ထဲက66ခုဟာသခိုင်းတိုင်းကဖြစ်ကြပြီးတော့မကွေးတိုင်းက10ခုကချင်ပြည်နယ်က2ခုချင်းပြည်နယ်ကယားပြည်နယ်မွန်ပြည်နယ်နဲ့မန္တလေးတိုင်းတို့ကတစ်ခုစီပါဝင်ပါတယ်။နေအိမ်အများဆုံးမီးရှို့ခံရတဲ့နေရာကတော့ချင်းပြည်နယ်ကထန်တလန်မြို့ဖြစ်ပြီးအင်ဂျေပေါင်း1300နီးပါးမီးရှို့ခံရတာဖြစ်ပါတယ်။ဒုတိယအများဆုံးမီးရှို့ခံရတဲ့နေရာကတော့စကိုင်းတိုင်းရွှေဘိုမြို့နယ်ကစင်အင်းကျေးရွာဖြစ်ပြီးအင်ဂျေ1000အထိမီးရှို့ခံခဲ့ရတဲ့ရွာဖြစ်ပါတယ်ဒါတွေကတော့စစ်အာဏာသိမ်းမှုကိုဆန့်ကျင်ပြီးခုခံတော်လှန်တဲ့နေမျိုးတွေအပေါ်စစ်ကောင်စီဘက်ကကျေးရွာတွေကိုစီးနှင်းမီးရှို့ပြီးချိန်မုံနေခဲ့တဲ့သတင်းအချက်အလက်တွေပဲဖြစ်ပါတယ်ကုလသမဂ္ဂရဲ့နောက်ဆုံးထုတ်ပြန်တဲ့အချက်အလက်တွေအရမြန်မာနိုင်ငံမှာအာဏာသိမ်းပြီးတဲ့နောက်နေရဲဆွန့်ကွာထွက်ပြေးနေရသူ2000ကျော်ရှိပြီလို့ဖော်ပြထားပါတယ်ရှင်ဆက်လက်ပြီးလူပြောများနေတဲ့သတင်းအကြောင်းအရာတစ်ခုကိုပြောပြပေးပါဦးမယ်
ရန်ကုန်မှာဆက်သုံးစီဝယ်ယူရခက်ခဲတဲ့ကိစ္စဟာကောလာဟာလာထွက်ပေါ်ရာကနေသတင်းမှားတွေကိုကြည့်ပြီးသတင်းအစိတ်မသိမ့်ဖို့အရေးကြီးပါတယ်လို့စစ်ကောင်စီလက်အောက်ခံမီဒီယာနဲ့သတင်းစာတွေကနေတံပြန်ဝါဒဖြန့်ဖော်ပြနေပါတယ်အဓိကကတော့အခြေခံအကြောင်းနှစ်ခုပေါ်မှာကောလာဟာလာထုတ်လွှင့်နေတာဖြစ်တယ်နံပါတ်၁ကတော့ဆက်သုံးစီရောင်းချတဲ့ခွဲတန်းတွေလျော့တယ်ဆိုပြီးထုတ်လွှင့်နေတာရှိတယ
ဒီလိုမျိုးစစ်ကောင်စီတရင်စာတွေနဲ့စစ်ကောင်စီလက်အောက်ခံမီဒီယာတွေဘက်ကပုံမှန်အခြေအနေတိုင်းဝယ်ယူလို့ရနေတဲ့အကြောင်းကိုလည်းနိုဝင်ဘာလ14ရက်နေ့ထုတ်ကျင်းပုံသတင်းစာမှာဖော်ပြခဲ့ပါတယ်။ ဒီလိုမျိုးစစ်ကောင်စီသတင်းစာတွေနဲ့စစ်ကောင်စီလက်အောက်ခံမီဒီယာတွေဘက်ကဖော်ပြနေခြင်းတစ်ဖက်မှာတော့ရန်ကုန်မြို့အပါအဝင်မြို့ကြီးတချို့က73စီဆိုင်တွေမှာစီပြက်လက်နေပြီးဝယ်ယူအပ်ခဲ့တဲ့အကြောင်းကို DVB သတင်းဌာနအပါအဝင်လွတ်လပ်တဲ့သတင်းမီဒီယာတွေမှာဖော်ပြထားကြပါတယ်။နိုဝင်ဘာလ17ရက်နေ့ကစပြီးရန်ကုန်မြို့မှာစီကိုလိုတလောက်ဝယ်လို့မရတာ ကန့်အသတ်နဲ့ရောင်းတာစီဆိုင်တချို့ပိတ်ထားတာစီဝယ်ယူဖို့မနဲ့၄နာရီအလိုအစောကြီးကတည်းကတန်းစီစောင့်ရတာတွေတကယ်လက်တွေ့မှာဖြစ်နေတာဖြစ်ပါတယ်။နိုဝင်ဘာလ18ရက်နေ့နောက်ပိုင်းမှာတော့မြို့ကြီးတချို့မှာစီဝယ်ရရှိမှုနည်းနည်းပေါ့အဆင်ပြေလာကြောင်းမျိုးကန်တွေကပြောကြပါတယ်။မြန်မာနိုင်ငံမှာ2023ခုနှစ်စစ်အာဏာသိမ်းပြီးနောက်73စီဈေးကြီးမြင့်တာစီပြက်လက်တာတွေကမကြာခဏဖြစ်ပေါ်နေတာပါ။ စစ်တပ်အာဏာသိမ်းပြီးနောက်စစ်ကောင်စီလက်အောက်ခံသတင်းစာနဲ့သတင်းမီဒီယာတွေဟာဝါဒဖြန့်သတင်းနဲ့တခြားယုံကြည်စိတ်ချရတဲ့သတင်းဌာနတွေကဖော်ပြတဲ့အတိုက်အခံသတင်းတွေဟာမှန်ကန်မှုမရှိသတင်းအမှားပါဆိုပြီးတံပြန်ဖြန့်ဝေတာတွေကိုတောက်လျှောက်လှုပ်ဆောင်နေတာပဲဖြစ်ပါတယ်။ပထမဆုံးစစ်ဆေးပေးမယ့်အကြောင်းကလိုက်ကော ရိုက်ကော့တက္ကသိုလ်ပါမောက်ခကိုတက်လိုက်ပြီးတင်ကြားရေးဝန်ထမ်း134ယောက်နဲ့သူတို့ရဲ့မိသားစုဝင်64ယောက်ကို KNPB ကတစားခံအနေနဲ့ပြန်ပေးဆွဲတယ်ဆိုတဲ့အကြောင်းအရဟာနိုဝင်ဘာလ15ရက်နေ့မှာပြန့်နှံ့ခဲ့ပြီး Telegram platform အပြင် X Media platform ပေါ်မှာလည်းအင်္ဂလိပ်ဘာသာနဲ့ပါပြန့်နှံ့နေပါတယ်။ ဒီ ဗီဒီယိုကို စစ်ဆေးကြည့်တဲ့အခါပြန်ပေးဆွဲဖမ်းခေါ်ခံရတာမဟုတ်ပဲရိုက်ကော့မြို့ပေါ်မှာတိုက်ပွဲပြင်းထန်လာတာကြောင့် တက္ကသိုလ်ကဆရာဆရာမတွေကိုပြောင်းရွှေ့ပေးနေတဲ့ဗီဒီယိုဆိုတာကိုစစ်ဆေးတွေ့ရှိရပါတယ်။45စက္ကန့်ကြာတဲ့ဒီဗီဒီယိုမှာတနတ်ထောက်ချင်းချောက်အောင်ငေါ့နေတဲ့အတန်တွေမပါဝင်သလို KNDF ရဲဘော်တွေရဲ့ကူညီပေးနေတာတွေကိုလည်းမြင်နေကြနေရပါတယ်။ဒါအပြင်ရိုက်ကော့တက္ကသိုလ်ပအောင်ခါချုပ်ကို ကောင်းမွန်စွာစောင့်ရှောက်ထားတဲ့အကြောင်းဖက်ဒရယ်အက်ဖန်သတင်းဌာနမှာဖော်ပြထားပါတယ်။ကျွန်တော်ဒါကတက္ကသိုလ်ပအောင်ခါချုပ်အောင်ခင်မြင့်ပါကျွန်တော်ခုတော့ဒီမှာကျွန်တော်တက္ကသိုလ်ဆရာဆရာမဝန်ထမ်းတရား90လေးယောက်နဲ့အတူတူရှိနေပါတယ်။အဲကျွန်တော်ဟိုဒီသွားပြီဆိုတဲ့သတင်းအမှားပေါ်မှာတော့ကျွန်တော်ကဒီမှာလုံလုံခြုံခြုံကြမ်းကြမ်းမှာရှိနေတယ်ဆိုတဲ့အကြောင်းဟိုပြောချင်ပါတယ်
ဒီကနေ့ကတော့ဒီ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 နေ့ကတော့
ဒီလိုမျိုးတိုက်ခိုက်ခဲ့တာမှန်ပေမဲ့ဆရာဆရာမတွေနဲ့ကျောင်းသားတွေကိုတစားခံအနေနဲ့ပြန်ပေးဆွဲခဲ့တာတော့မဟုတ်ပါဘူး။ဒါကြောင့်လိုက်ကတက်ကတော့ပမောက်ခကိုတက်လိုက်ပြီးဆရာဆရာမတွေကိုတစားခံအနေနဲ့ပြန်ပေးဆွဲရဲဆိုတာဟာသတင်းအမှားပဲဖြစ်ပါတယ်။ စစ်ကောင်စီဟာနန်းစီရီယံဝန်ထမ်းတွေကိုတိုက်ပွဲဖြစ်တဲ့အချိန်မှာဆုံးဖြတ်ခဲ့တာဖြစ်ပါတယ်။အဲ့ဒီလိုက်ကတက်ကတူကိုဝင်တိုက်ခဲ့တဲ့တိုက်ပွဲအတွင်းစစ်တပ်ပန်း32ဦးနဲ့လက်နက်ခဲယမ်းတွေသိမ်းဆဲရမိတယ်လို့စစ်ကောင်စီတပ်ဖွဲ့ဝင် 32 ကရင်နီအမျိုးသားကာကွယ်ရေးတပ်KNDFC မှာနိုဝင်ဘာလ15ရက်နေ့မှာလက်နက်ချအညံ့ခံခဲ့ပါတယ်။လက်ရှိမှာနိုင်ငံတော်ဟန်တိုက်ပွဲတွေပြင်းထန်နေခဲ့ပြီး စစ်ကောင်စီ lobby Telegram channel နဲ့လူမှုကွန်ရက်အကောင့်တွေကနေလူမျိုးရေးအမုန်းပွားစေမယ့်အကြောင်းအရာတွေအပါအဝင်စစ်ရေးသတင်းအမှားတွေကိုအများပြားဖြန့်ဝေတာကိုတွေ့ရပါတယ်။ဒါ့အပြင်လက်ရှိစစ်ကောင်စီကိုခုခံတိုက်ခိုက်နေတဲ့တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးတပ်ဖွဲ့ပြည်သူ့ကာကွယ်ရေးဒေသကာကွယ်ရေးတို့နဲ့ပတ်သက်တဲ့သတင်းအမှားတွေကိုဇက်တိုက်ဖြန့်ဝေတာကိုလည်းတွေ့နေရပါတယ်။
ဒီလိုမျိုးတွေကိုအထူးသတိထားဖို့လိုပါတယ်။ နောက်ထပ်စစ်ဆေးပေးမယ့်အကြောင်းကတောင်ကျေးရေးစခန်းတိုက်ပွဲမှာ KNLA နဲ့ BBLA အဖွဲ့ခုနှစ်ဆယ်ကျော်တေဆုံးနေဆိုတဲ့အကြောင်းမှာစခန်းကျတာမဟုတ်ပဲလေကြောင်းကနေပြစ်ခတ်ဖို့အတွက်စုတ်ခွာပြီးတိုက်ခိုက်ခဲ့တဲ့အတွက်တေဆုံးတာလို့လည်းရေးသားဖော်ပြထားပါတယ်။ မိုင်းဝင်းနာမည်နဲ့ Telegram Channel ကနေနိုဝင်ဘာလ18ရက်နေ့မှာစတင်ဖြန့်ဝေခဲ့တာဖြစ်ပြီးတော့ Facebook platform ပေါ်မှာလည်းအလားတူပို့စ်တွေပြန့်နှံ့နေတာတွေ့ရပါတယ်။ဒီအကြောင်းအရောစစ်ဆေးကြီးတဲ့အခါလုံးဝမှားယွင်းနေတာစစ်ဆေးတွေ့ရှိရပါတယ်။ပဲခူးတိုင်းရွှေကျင်မြို့နယ်ကြားချောင်းရွာအနီးရှိတောင်ပိုင်းတိုင်းစစ်ဌာနချုပ်လက်အောက်ခံခမရ352တည်ရင်ခြေဆိုင်ရာတောင်ကျေးရင်စခန်းတစ်ခုကို ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်KNLA နဲ့ဗမာပြည်သူ့လွတ်မြောက်ရေးတပ်မတော်BBLA ပူးပေါင်းတပ်ဖွဲ့ဝင်တွေကနိုဝင်ဘာလ18ရက်နေ့မနက်ပိုင်းမှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်။မိနစ်20ကြာအပြန်အလှန်ပစ်ခတ်ပြီးတဲ့နောက်မှာတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေအားလုံးစခန်းဆုံးခွာထွက်ပြေးသွားတာကြောင့်စခန်းတစ်ခုလုံးကိုသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။နောက်ပြီးလက်နက်
ဒီသတင်းကိုတရင်ထာနာတွေမှာလည်းအတည်ပြုဖော်ပြထားတာတွေ့ရပါတယ်။ ဒါကြောင့်ဒီသတင်းဟာစစ်တပ်လော်ဘီတွေဖြန့်ဝေနေကြဝါရဖြန့်သတင်းအမှားပဲဖြစ်ပါတယ်။စကန်သိန်းခံလိုက်ရပြီးလက်နက်တွေဆုံးရှုံးခဲ့တာကိုပိုပေါင်းတပ်တွေဘက်ကအများအပြားတေဆုံးနေဆိုပြီးရေးသားဖြန့်ဝေထားတာပဲဖြစ်ပါတယ်။စစ်ရေးအရထိခိုက်ဆုံးရှုံးမှုတွေနဲ့စကန်လက်လော့ဆုံးရှုံးရတာတွေကိုစစ်ကောင်စီဘက်ကသတင်းမထုတ်ပြန်သလို တချိန်တည်းမှာပဲဒီလိုဆုံးရှုံးမှုတွေအကြောင်းနဲ့ပတ်သက်ရင်စစ်ကောင်စီလော်ဘီလူမှုကွန်ရက်အကောင့်တွေဘက်ကနေတံပြန်သတင်းအမှားဖြန့်ဝေတာကိုလည်းသတိရှိဖို့လိုပါတယ်။တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့ဝင်များပြည်သူ့ကာကွယ်ရေးနဲ့ဒေသကာကွယ်ရေးတပ်ဖွဲ့ဝင်တွေကိုတိုက်ပွဲအတွင်းထိခိုက်သေဆုံးမှုနဲ့ပတ်သက်တဲ့သတင်းတွေကိုလွတ်လပ်ပြီးယုံကြည်စိတ်ချရတဲ့သတင်းမီဒီယာတွေဖော်
နောက်ဆုံးစစ်ဆေးပေးမယ့်အကြောင်းကပုဂ္ဂလိကဘဏ်ဝန်ထမ်းတွေကိုလစာကြိုးထုတ်ပေးနေတာနဲ့ပြည်သူတွေဘဏ်တွေမှာလိုတလငွေထုတ်မရဘူးဆိုတဲ့အကြောင်းမှာအဲ့ဒီအကြောင်းရာဟာနိုဝင်ဘာလ16ရက်နေ့မှာလူမှုကွန်ရက်စာမျက်နှာတွေမှာပြန့်နှံ့ခဲ့တာဖြစ်ပါတယ်။နောက်ပြီးဒီအကြောင်းရာဟာသတင်းမှားပါဆိုတဲ့ post တွေကိုလည်းတပြိုင်နက်ပြန့်နှံ့ခဲ့တာကိုလည်းတွေ့ရပါတယ်။ဒါအပြင်ငွေသားထုတ်ယူတာကိုကန့်သက်တာနဲ့ပုဂ္ဂလိကဘဏ်တချို့မှာဝန်ထမ်းတွေကိုလစာငွေကြိုးထုတ်ပေးနေတာသတင်းမှားဖြစ်ပြီး ပုံမှန်အတိုင်းငွေသားထုတ်ယူနိုင်တဲ့အကြောင်းနဲ့သတင်းမှားဖြန့်သူများကိုအရေးယူမယ်လို့စစ်ကောင်စီလက်အောက်ခံဗဟိုဘဏ်ကနေလဲထုတ်ပြန်ထားပါတယ်။ဒီအကြောင်းအရာကိုစစ်ဆေးကြည့်တဲ့အခါပုဂ္ဂလိကဘဏ်တချို့မှာဝန်ထမ်းတွေကိုလစာကြိုးထုတ်ပေးတာနဲ့ဘဏ်တွေမှာလိုတလငွေထုတ်ယူလို့မရတဲ့ကိစ္စတွေဖြစ်နေတာကိုစစ်ဆေးတွေ့ရှိရပါတယ်။ နောက်ပြီးတိုက်ပွဲဖြစ်တဲ့ဒေသတွေမှာပုဂ္ဂလိကဘဏ်တချို့ပိတ်ထားရပြီးဘဏ်ဝန်ထမ်းတွေကိုလစာကြိုးထုတ်ပေးနေတာတွေရှိနေပါတယ်။စကိုင်းတိုင်း၊ကချင်ပြည်နယ်၊ရခိုင်ပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်းကမြို့နယ်တချို့ကပုဂ္ဂလိကဘဏ်တွေရဲအကန့်အသတ်မရှိပိတ်ထားသလိုဝန်ထမ်းတွေကိုနှစ်လစာကြိုးတင်ပေးပြီးအလုံးမလာခိုင်းတော့တာတွေရှိနေပါတယ်။ဒါကြောင့်မြို့နယ်အားလုံးမှာမဟုတ
Tana Temi Grea, Bane, Edian Sadrima, without you are Kakera, a cantan name we told Pirari Picketaba. A coolo, Pandarini will top or labi now by Panima, Willa Totu, Miabia Lalo. We told you Mupamana, cantan Niraule, Sekansi Baga, Piba Media Miago, Pitin Weban Gabare. Piba Media Miaja, Pampiatana Piarello, Sekansi Piawin Yaduga, Noemala Sashi and Nega, Sosue Pioso gave me. Name the choga, Panri Pedane. We told you Mupamana, canta Dari Pomaro, Pishin, Niger Machine, the Rao, Sassi Trishi Yabarishi.
အရင်ကတည်းကပုံမမူးချက်လာတဲ့ခုခေတ်ကြီးထဲမှာအွန်လိုင်းသုံးဆွဲသူတွေအနေနဲ့တဆင့်စကားနဲ့ကြားရတဲ့သတင်းတွေအင်တာနက်ပေါ်ကတွေ့ရတဲ့သတင်းတွေကိုအမှန်အမှားလားဆိုတာကိုယ်တိုင်စဉ်းစားဆုံးဖြတ်ရမယ်အချိန်ဖြစ်ပါတယ်။ကြားနေရမြင်နေရတဲ့သတင်းတွေကိုအမှန်အမှားခွဲခြားရခန့်နေရင်လေဒီ PP Fact Check Facebook Page ကိုဆက်သွယ်မေးမြန်းနိုင်ပါတယ်။အားလုံးပဲအွန်လိုင်းတက်ရင် Fact Check ကြပါလို့သတင်းစကား